ညနတ်တန်းခေါင်အပြန်လန်းတခါကကိုကျော်ဆိုတဲ့လူတယောက်ဟာတငယ်ချင်းအိမ်မှာဖဲရက်ရင်ညနတ်သွားတယ်အပြန်လန်းမကတင်ချိုင်းကုန်းကိုဖျက်ရမှာဗျာကိုကျော်ကတရေကြောက်တတ်ပေမဲ့လူကြားတွေမှာတော့ငါ့ကိုဘယ်တရေမှမချောက်ရဲဘူးဆိုပြီးကြွားတတ်တဲ့သူပေါ့အဲ့ဒီညကလမင်းကြီးကလည်းတိမ်ဖူးနေတော့ပတ်ဝန်းကျင်ကမောင်မဲနေတာပဲတင်ချိုင်းနာရောက်တော့ကိုကျော်တယောက်လိပ်ပြာမလုံးဖွင့်လာတယ်အဲ့ဒီအချိန်မှာပဲသူ့ရှေမှာအဖြူရောင်ဝစ်စုံကြီးနဲ့သပင်ဖားလျားချထားတဲ့အမျိုးသမီးတယောက်လမ်းဘေးမှာထိုင်နေတာကိုမြင်လိုက်ရတယ်။ထိတ်လန့်စရာတွေ့ဆုံမှုကိုကျော်ရဲ့အခြေတော်တွေတုံလာသည်။ဒါပေမဲ့မထူးတော့ဘူးဆိုပြီးခက်တီတီနဲ့ပဲဘေးကနေဖျက်လျှောက်ဖို့ကြိုးစားတယ်။အဲ့ဒီအချိန်မှာပဲအဲ့ဒီအမျိုးသမီးကတုံကြီးနေတဲ့အတန်းကြီးနဲ့လှမ်းခေါ်လိုက်တယ်။အကိုခဏလောက်ကျော်ကြောက်ကြောက်နဲ့ရက်လိုက်ရတယ်။ဗျာဘာကူညီရမလဲခင်ဗျာလူမေးလိုက်တော့တရေမကခေါင်းကြီးဖြည်းဖြည်းချင်းမှောင်ကြည့်လာတယ်မျက်နှာကဖြူဖြော့နေပြီးမျက်တောင်လည်းမခတ်ဘူးပြီးတော့သူမကလက်သေးကအိုင်ဖုန်းကြီးကိုကမ်းပေးပြီးပြောလိုက်တယ်အကိုမှာပါဝါဘန်ပါလားဟင်ကျမဖုံအားကုန်သွားလို့အင်ကိုဖုံးဆက်ချင်လို့ကိုကျော်လဲကြောက်လန့်နဲ့ပဲသူအိတ်ထဲကပါဝါဘန်ကိုထုတ်ပေးလိုက်တယ်တရေမကဖုံးအားသွင်းကြီးကိုကျော်ကိုစိုက်ကြည့်ပြီးမဲတယ်အကိုကျမကိုကြောက်လားကိုကျော်ကလူဆွမ်းကောင်းလှုပ်ချင်တာနဲ့မကြောက်ပါဘူးဘာလို့ကြောက်အောင်မလဲလူပြန်ဖြေလိုက်တယ်အဲ့ဒီတော့တရင်မကတပ်ပြင်းချပြီးပြောတာကတော်သေးတာပေါ့အကိုရာကျမခုနကချင်းဟိုဘက်လမ်းမှာကားတိုက်ခံရပြီတေးသွားတာတေးကားစားဆိုတော့ဘသူ့ကိုအကူကြီးတောင်းရမလဲမသိလို့ပြီးတော့ရမန်မင်းစီမသွားခင် Facebook မှာ feeling that ဆိုပြီး status လေးတင်ရင်သေးလို့ပါပါဝါဘန်ကိုတော့ပြန်မတောင်းလို့ပဲထမီကျွတ်တဲ့ထွက်ပြေးပါလေရောဗျာတရေတွေလည်းဒီဘက်ခေတ်မှာ social media သုံးကျင်ကြတယ်ဆိုတာမှတ်သားထားရမယ်ဗျာ